Hello အားလုံးပဲမင်္ဂလာပါ MITDC ကွန်ရက်နဲ့ကြောင်းနေပြီးရောကျေးဇူးပါတယ်ညီမတော့မနေ့စုစုမော်ဖြစ်ပါတယ်ညီမအခုပြပြပေးတဲ့မှာတော့ gradient 2လေးကြောင်းပြပြပေးတဲ့မှာဖြစ်ပါတယ်အရင်ဆုံး file နဲ့ကနေပြီးရော side တက်ကိုတောက်ယူပါမယ် file ကနေပြီးရော new keyboard ဝါဆိုရင်တော့ control n ကိုနှိပ်ပြီးလို့ရပါတယ်ဒီမှာရလာပြီဆိုရင်တော့ပိန့်ကိုရွေးပြရမှာဖြစ်ပါတယ်ရွေးပြီးတော့မိတက်နေတဲ့စာရုပ်ကိုရွေးပြလို့ရပါတယ်ညီမကတော့ info စာရုပ်ယူมาဖြစ်တဲ့အတွက် info ကိုရွေးပြလိုက်ပါတယ်ရွေးပြီးတော့ millimeter နေရာမှာ inches ကိုရွေးပါမယ် inches pixel inch rgb color ရွေးပြပါမယ် 8bit white key ကိုနှိပ်လိုက်ပါမယ်နှိပ်ပြီးဆိုရင်လည်းစာရုပ်လေးတက်ရလာပါပြီပါတယ်ဒီစာရုပ်ပေါ်မှာ type tool နဲ့စာလေးရေးပြမယ်စာလေးရေးပါရှင်ဟုတ်ရစနေတက်ဒီကိုယူပါမယ်တက်ဒီကိုယူပြီးတော့ဒီညာလေးမှာ type new ကိုမယ် at least size ကိုကြတော့80နဲ့ထားလိုက်ပါမယ်မိမိရေးမဲ့နေရာမှာကလေးလေးချက်ချလိုက်ပါကလေးချလိုက်ပြီဆိုတာနဲ့စရည်လို့ရပါပြီဒီဓာတ်တန်းလေးကိုကြိုက်ပြီးမိရေးပြီးဆိုရင်တော့အမှန်ချစ်လို့ရတယ်လို့ကီးဘုတ်ပွားဆိုရင်တော့အနောက်နှိပ်ပြီးလို့ရပါတယ်ဒီမှာစာဆက်ရေးပြီးဆိုတာနဲ့ဒီမှာလေယာတစ်ခုပွားလာမှာဖြစ်ပါတယ်အဲဆိုရင်အမှန်လေးကိုချစ်ပေးလိုက်ပါချစ်ပြီးပြီးတော့ဒီဟာကို gradient 2လေးနဲ့ color ထည့်ပြမှာဖြစ်ပါတယ်အရင်ဆုံးဒီဟာကို selection ထည့်ပါမယ် selection ထည့်မယ်ဆိုရင်တော့ဒီလေးတော့ခွင်းလေးရဲ့အလေတက်တက်မှာ control လေးကိုဖိပြီးတော့ကလေးလေးနဲ့ select ဝင်အောင်လုပ်လိုက်ပါလို့ဆိုရင်တော့ဆက်လက်ဝင်သွားပြီဖြစ်ပါတယ်ဆက်လက်ဝင်သွားပြီဆိုရင်တော့ဒီဟာကို gradient 2လေးကိုယူပါမယ် gradient 2 gradient 2လေးကိုယူပြီးတော့ဒီမှာ color ဖြည့်ပါ color ဖြည့်ပါမယ် color မှာဆိုရင်တော့ဒီမှာညာလေးမှာ color ထည့်ပါမယ် color မှာကျတော့ဒီမှာ basic မှာဆိုရင် color 3ရောက်ရှိပါတယ်ဒီမှာ blue ဆိုရင် blue နဲ့ပတ်သက်တဲ့အရာတွေ purple မှာကြတော့လေ purple နဲ့ပတ်သက်တဲ့အရာတွေရှိပါတယ် pink မှာကြတော့ဒီလိုပါပဲ pink red ပြီးတော့ orange နောက်တစ်ခါကြတော့ green ဒီလိုပါပဲအတိအတိသူတို့မှာသူတို့ကိုယ်စီအရာတွေရှိပြပါတယ်ဒါကြလို့မိရအဲ့အရောင်တွေလည်းမယူမင်းနဲ့ကလာတက်ယူခြင်းနဲ့ဆိုရင်တော့ဒီဟာလေးကိုနှိပ်လိုက်ပါနှိပ်ပြီးဆိုရင်တော့ဒီမှာတပေကလေးနှိပ်ပြီးတော့ကလာထည့်လို့ရတယ်လို့ဒီနေရာလေးမှာကလာဘောက်စ်လေးရှိပါတယ်ဒီမှာကလာဘောက်စ်လေးကိုနှိပ်ပြီးတော့လည်းကလာမိမိတိုင်းနဲ့တက်တဲ့အရောင်ကိုထည့်လို့ရပါတယ်ထည့်လိုက်ပါမယ်ထည့်လိုက်ပြီးတော့ okay ကိုနှိပ်လိုက်ပါနှိပ်လိုက်ပြီးတော့မနယူမယူဆိုပြီးတော့ okay ကိုနှိပ်လိုက်ပါလိုက်ပြောစီမှာဒီမှာဆိုရင်ဒီတိုင်းဆွဲလို့မရပါဘူးအရင်ဆုံး create new layer နဲ့ layer တစ်ခုယူရပါမယ် create new layer နဲ့ layer တစ်ခုယူပြီးတော့မှဒီဟာလေးကို click လေးနဲ့ဆွဲချလိုက်ပါဒီလိုဆိုရင်တော့ color ပြောင်းသွားပြီဖြစ်ပါတယ်ဒီ select ကိုဖျက်ချင်တယ်ဆိုရင်တော့ control d နဲ့ဖျက်ပေးလို့ keyboard ဘွား control d နဲ့ဖျက်ပေးလို့ရပါတယ်ပြီးရင် select ကနေပြီးတော့ဒီ select နဲ့လည်းဖျက်ပေးလို့ရပါတယ်ဒီ select အဲဆိုရင် selection ကပျောက်သွားပြီဖြစ်ပါတယ်ဒါလို့ဒီဟာကိုဒီစာလုံးလေးကိုတိုက်တူးလေးရနေပြီးတော့အကြီးသေးလုပ်လို့ရသလိုမူတူးနဲ့လည်းကြီးသေးလုပ်လို့ရပါတယ်ဒီမှာမူတူးလေးနဲ့ရွှေ့မယ်ရွှေ့လို့မရပါဘူးဘာလို့လဲဆိုတော့ဒီဟာလေယာကွဲနေလို့ဖြစ်ပါတယ်ဒီလေယာကိုအရင်ဆုံးပောက်ပေးရပါမယ်အရင်ဆုံးဒီလေယာကို control လေးကိုဖိပြီးတော့ control e နဲ့ပေါင်းလိုက်ပါနှစ်ခုတစ်ခုချင်းစီပေါင်းမယ်ဆိုရင်တော့ control e နဲ့ပေါင်းပါတယ်ကိုယ်တို့ညပေါင်းလိုက်ပါအဲ့ဆိုရင်လည်းလေယာပေါင်းသွားပြီဖြစ်ပါတယ်ဒါဆိုမူတူးလေးနဲ့ရွှေ့ကြည့်ပါမယ်နော်မူတူးလေးကိုမူတူးလေးကိုယူပြီးတော့မြန်မာရွှေ့မဲ့နေရာမှာကလေးလေးချပြီးတော့ရွှေ့ကြည့်လိုက်ပါလို့ဆိုရင်တော့ရွှေ့လို့ရသွားပြီဖြစ်ပါတယ်ဒီဟာကိုမူတူးလေးနဲ့အကြီးသေးလုပ်လို့ရပါတယ်ဒီဟာကိုနေရာမရွှေ့အောင်ရှစ်ပြော်အော်ဒါနဲ့နှိပ်ပြီးတော့ကြီးသေးလုပ်ပါမယ်ကလေးလေးနဲ့ဖိဆွဲလိုက်ပါ
ရပြီဆိုရင်အမှန်ချစ်လို့ရတယ်လို့ keyboard ဘော keyboard ဘောဆိုရင်တော့အနောက်ခောက်ပြလို့ရပါတယ်မှန်ချစ်လိုက်ပါချစ်လိုက်ပြီဆိုရင်တော့ type 2လေးနဲ့နောက်ထပ်စာကြောင်းလေးကြောင်းရေးပါမယ် type 2ကိုယူလိုက်ပါယူပြီးတော့ horizon နဲ့ type 2မကြောက် type 2ကိုမဲမဲထားပါမယ်ဒီစာလုံး size ကိုကြတော့မကြောက်82 ठी ပေးထားပါတယ်ညီမကတော့30ပဲယူလိုက်ပါမယ်ယူပြီးတော့ရေးမဲ့နေရာမှာကလေးလေးချက်ချလိုက်ပါမယ်ကလေးတွေချပြီးတော့စာဆိုင်ရေးပါမယ်ရပြီဆိုရင်တော့ရေးပြီးတော့ရင်အမှန်ချစ်ပြလိုက်ပါအမှန်ချစ်ပြလိုက်ပြီးတော့ဒီစနန်းစစမော်ဆိုရဲစာလုံးလေးရာကို selection ဖြစ်ပါမယ် selection ဖြစ်မယ်ဆိုရင်ဒီဝင်းစခွင်းဝင်းလေးရဲ့အလေးတက်တဲ့ကိုနှိပ်ပြီးတော့ keyboard ဘွား control လေးကိုဖိထားပါဖိပြီးတော့ကလေးလေးနှိပ်လိုက်ပါနှိပ်ပြီးဆိုရတယ်ဒီမှာ selection ဝင်သွားပြီဖြစ်ပါတယ် selection ဝင်သွားပြီဆိုရင်တော့ gradient tool လေးနဲ့ color ထည့်ပါမယ် gradient tool လေးကိုယူလိုက်ပါလက်ပြီးတော့ဒီမှာ color box လေးမှာ color လည်းထည့်လို့ရပါတယ်ဒီ red လေးမှာ color ဒီ color လေးကိုထည့်ပါမယ်ဒီလိုဒီ color ကိုမကြိုက်ဘူးနောက်တစ်ယောက်ထည့်ခြင်းနဲ့ဆိုလဲရပါတယ်ထည့်ပြီးတော့ okay ကိုနှိပ်လိုက်ပါ okay နှိပ်ပြီးတော့ဒီမှာဆိုရင်ဒီ type fix လို့မရပါဘူးဘာလို့လဲဆိုတော့ဒီမှာ layer တစ်ခုအစ်တစ်ခုယူရပါမယ် create new layer နဲ့ layer အစ်တစ်ခုယူလိုက်ပါ create new layer အဲ့ဆိုရင်တော့ layer အစ်တစ်ခုရလာပြီဖြစ်ပါတယ် layer အစ်တစ်ခုရလာပြီဆိုရင်ဒီနေရာလေးကို fix ဆွဲလိုက်ပါဆွဲလိုက်ပြီဆိုရင်ဒီမှာ color လေးဝင်သွားပြီဖြစ်ပါတယ် color ဝင်သွားပြီဆိုရင်slide ကနေပြီးတော့ဒီ slide ဆိုပြီးတော့ selection ဖြောက်လို့ရတယ်လို့ keyboard ဘွားဆိုရင်တော့ control d လည်းနဲ့ selection ဖြောက်လို့ရပါတယ်ဒီမှာဆိုရင် selection ဖြောက်သွားပြီဖြစ်ပါတယ်ဒီဟာကို move tool နဲ့ဆွဲကြည့်ပါမယ် move tool နဲ့ဆွဲကြည့်လိုက်ပါဒီလိုဆိုမရပါဘူးเนาะဒီဟာကြီးကဒီလိုကြီးဖြစ်နေပါတယ်ဘာလို့လဲဆိုတော့ဒီဟာ layer မပေါင်းရသေးလို့ပါအင်းဆုံး layer ပေါင်းပြရပါမယ်ဒီ layer လေးကိုcontrol လေးကိုဖိပြီးတော့ကလေးလေးချလိုက်ပါချပြီးတော့တခုချင်းစီပေါင်းမယ်ဆိုရင်တော့ control e ကိုပေါင်းပြရမှာဖြစ်ပါတယ်တကယ်လို့ဒီဟာအကုန်လုံးကိုပေါင်းမယ်ဆိုရင် control shift e နဲ့ပေါင်းပြလို့ရပါတယ်ညီမကတော့ control e နဲ့ပဲပေါင်းပြလိုက်ပါမယ်ပေါင်းပြဆိုတော့ဒီမှာ layer ပေါင်းသွားပြီဖြစ်ပါတယ်ပေါင်းသွားပြီဆိုရင် move tool နဲ့ရွှေ့ကြည့်ပါမယ်ဆိုရင်တော့ move tool နဲ့ရွှေ့ကြည့်ပါမယ်ဒီမှာဆိုရင်တော့ရွှေ့လို့ရသွားပြီဖြစ်ပါတယ်ဒါတို့ဒီဟာလေးကိုအကြည့်သေး move tool နဲ့အကြည့်သေးလုပ်လို့ရတယ်လို့ type 2ကလည်းအကြည့်သေးလုပ်လို့ရပါတယ်မာဒီဟာကိုနေရာမရွှေ့တော့အောင်ဒီဘဘွားရှင်းပြအော်တိုင်းနှိပ်ပြီးတော့ဖိဆွဲပါမယ်ကလေးလေးဖိပြီးတော့ဆွဲကြည့်လိုက်ပါရပြီဆိုရင်တော့အမှန်ချစ်ပြလို့ရတယ်လို့ကီးဘဘွားဆိုရင်တော့အန်တာလေးကိုနှိပ်ပြလို့ရပါလေနှိပ်ပြလိုက်ပါနောက်ထပ်စိုက်ဒူးလေးနဲ့စာကြောင်းလေးတစ်ယောက်ရေးပါမယ်มาจ้ะတော့ฟองอึดเนี่ยยีไปပါมั้ยสาลงฟองโหมิมิไต่แต่ฟองนี้โหยีไปเลยอ่ะบาดเนี่ยญาติมาจ้ะญาติมาดีฟองนี้โหยีไล่ပါมั้ยยีပြီးတော့ไซส์มาจ้ะတော့50ပဲไปไล่ပါมั้ยไปပြီးတော့อันดาเข้าไล่ပါเข้าပြီးတော့มิยีแม่เนี่ยมากรีดิชะชะไล่ပါกรีดิชะပြီးတော့สะยีโลยะပါบีညမှာ gradient tool လေးဆိုပြီးရေးလိုက်ပါမယ် gradient tool ရေးပြီဆိုရင်တော့အမှန်ချစ်ပြလို့ရတယ်လို့ keyboard ဘွား under လေးကိုနှိပ်ပြလို့ရပါတယ်မှန်ချစ်လိုက်ပါချစ်ပြီးတော့ဒီမှာ layer စ layer မှာ layer တစ်တခုတိုးလာတာဖြစ်ပါတယ် layer တစ်တခုတိုးလာပြီဆိုတော့ဒီဟာကို selection ထည့်ပါမယ် selection ထည့်မယ်ဆိုရင်ဒီလေးတော့ဝင်ရဲ့အလေးတက်တက်ကို control လေးကိုဖိပြီးတော့ကလေးလေးနှိပ်လိုက်ပါနှိပ်ပြီးဆိုရင်ဒီမှာ selection ဝင်သွားပြီဖြစ်ပါတယ် selection ဝင်သွားရင် gradient tool လေးနဲ့color ထည့်ပါမယ် gradient 2မ
မကြောက်ခွင်းလေးရကာလာထည့်ရမယ်မိမိတိုင်းတက်တဲ့ကာလာကိုယူပြလို့ရပါတယ်ညီမတော့ဒီကာလာလေးကိုထည့်ပါမယ်ထည့်ပြီးတော့ okay ကိုနှိပ်လိုက်ပါနှိပ်ပြီးတော့ဒီမှာတစ်ခါရဲ့ဆွဲလို့မရပါဘူးเนาะ create new layer နဲ့ layer တစ်ခုယူရပါမယ်create new layer နဲ့ layer တစ်ခုယူလိုက်ပါယူလိုက်ပြီးဆိုရင်တော့ဒီညာလေးမှာ click လေးနဲ့ pp ဆွဲလိုက်ပါဆွဲလိုက်ပြီးဆိုရင်ဒီမှာ color ထက် color ဝင်သွားဖြစ်ပါတယ်ဒီလို selection ဖြောက်ရှင်နေဆိုရင်တော့ select ကနေပြီးတော့ဒီ select ကနေဖြောက်လို့ရတယ်လို့ keyboard ပေါ်ကဆိုရင်တော့ control d ကိုနှိပ်ပေးလို့လည်းရပါတယ်ဒါဆိုရင်တော့ select လေးပျောက်သွားပြီးဖြစ်ပါတယ်ပျောက်သွားပြီးဆိုရင်တော့ဒီဟာကိုအရင်ဆုံးဒီ layer လေးကိုပေါင်းပြရမှာဖြစ်ပါတယ် control လို့ pp ရောတခုချင်းစီပေါင်းမယ်ဆိုရင်တော့ control e နဲ့ပေါင်းပေးပါတကယ်လို့ကိုကအကောင်လုံးပေါင်းမယ်ဆိုရင် control shift e နဲ့ပေါင်းပေးရမှာဖြစ်ပါတယ်ညီမကတော့တခုချင်းစီပေါင်းမှာဖြစ်လို့ control e ကိုနှိပ်လိုက်ပါနှိပ်ပြီးဆိုရင်လည်းဒီမှာ layer ပေါင်းသွားပြီဖြစ်ပါတယ်ပေါင်းသွားပြီဆိုရင် move tool လေးနဲ့ရွှေ့ကြည့်ပါမယ်ဒီမှာ move tool လေးနဲ့ရွှေ့လို့ရပါပြီရွှေ့လို့ရပြီးတော့စာလုံးကိုလည်းအကြီးအသေးလုပ်လို့ရပါတယ်ပြန်တော့အမှန်လေးကိုထိလိုက်ပါဒါဆိုရင် gradient tool လေးနဲ့အရောက်ထက်တယ်လို့ထင်ပါတယ်နောက်ထပ်တစ်ခုကကြတော့ paint bucket tool လေးကိုပြောပြပေးသမှာဖြစ်ပါတယ်အရင်ဆုံး file ထဲကနေပြီးတော့ပုံလေးတစ်ပုံသွားယူပါမယ် file ကနေပြီးတော့ open keyboard ပေါ်ဆိုရင်တော့ control o နှိပ်ပြီးလို့ရပါတယ်မိယူမဲ့ပုံကိုကလေးလေးချပြီးတော့ open ကိုနှိပ်လိုက်ပါဒါဆိုရင်တော့ဒီမှာပုံလေးရလာပြီဖြစ်ပါတယ်ပုံလေးရလာပြီဆိုတာနဲ့ပိန့်ဘက်ကဒူးလေးကိုယူပါမယ်။ယူပြီးတော့အရင်ဆုံး control G နဲ့ layer ပွားထားပါမယ်။ control G နဲ့ layer ပွားလို့ရတယ်လို့ဒီမှာ layer layer ကနေပြီးတော့ new layer ပြီးတော့ copy နဲ့လည်း layer ပွားလို့ရပါတယ်။ layer ပွားပြီးတော့ရင်ဆိုရင်တော့ color ရင်ရွေးပါမယ်။ foreground color ပဲရွေးပြရမှာဖြစ်ပါတယ်။အဲဒီရောင်လေးကိုရွေးလိုက်ပါမယ်။မင်းတနေတဲ့ရောင်ကိုယူပြီးလို့ရပါရဲ့နော်ပြီးရင် okay ကိုနှိပ်လိုက်ပါနှိပ်ပြီးတော့ paint bucket tool လေးနဲ့ကလေးလေးချက်ချလိုက်ပါ opacity မှာဒီမှာကြတော့ normal opacity မှာကြတော့တရားထားထားပေးပါမယ်တော်လောက်ကြီးကကြတော့50ထားထားပေးပါမယ် continuous ကိုအမှတ်ဖြုတ်ထားပါဖြုတ်ထားပြီးတော့ဒီညာလေးမှာကလေးလေးချက်ချလိုက်ပါချလိုက်ပြီဆိုတော့လည်းဒီမှာအကုန်လုံးမဝင်ပါဘူးနော်အကုန်လုံးမဝင်ဘူးဆိုရင်တော့ဒီဒါကကြတော့ continuous ကိုအမှတ်ဖြုတ်ထားပါနောက်တစ်ခုကကြတော့ continuous ကိုအမှတ်ထည့်ပြီးတော့လုပ်ကြည့်ပါမယ်။ဗက်ဆုပ်ရှင်နေဆိုရင်တော့ control order z လေးနဲ့ပြန်ဆုပ်ပြီးလို့ရပါတယ်။ဒီမှာ continuous ရောက်ကိုအမှတ်ချစ်ပြီးလုပ်ကြည့်ပါမယ်။အမှတ်ချစ်လိုက်ပါ။ချစ်ပြီးတော့ဒီမှာ color လေးကိုထည့်လိုက်ပါ။ထည့်လိုက်ပြီးဆိုရင်တော့အကုန်လုံးဝင်သွားပြီဖြစ်ပါတယ်။ဒီဘောလုံးလေးကိုအကုန်လုံးဝင်သွားပြီဖြစ်ပါတယ်။ဒါဆိုရင် paint bucket tool လေးကိုအသုံးပြုတတ်မလို့ထင်ပါလေ။နောက်တစ်ခုကကြတော့ဒီလိုဒီပုံလေးကိုကို save ထားခြင်းနဲ့ဆိုရင်တော့ file ကနေပြီးတော့ save as keyboard ပေါ်ဆိုရင်တော့ control f နဲ့ s နဲ့ဆက်လို့ရပါတယ်။ဟာနှိပ်လိုက်ပါ။နှိပ်ပြီးတော့ save on your computer ။ Mia desktop မှာ save မှာ save မှာဆိုရင် desktop ကိုဝင်လိုက်ပါ။ညီမကတော့စုစု file ထဲမှာ ss file ထဲမှာထည့်မှာဖြစ်လို့ဒီ file လေးကိုနှိပ်လိုက်ပါမယ်။နှိပ်လိုက်ပြီးတော့ဒီ file လေးမှာ name လေးပေးလိုက်ပါမယ်။ဟာ0001ဆိုပြီးတော့ပေးလိုက်ပါမယ်။ပေးပြီးတော့ save ကိုနှိပ်လိုက်ပါ။ဒီညမှာကြတော့မိမိကတကယ်လို့ဒီပုံကိုပြန်ပြီးတော့ပြင်ဆင်တင်ရဆိုရင်တော့ PSD နဲ့မှတ်ထားပါတကယ်လို့ပြန်မပြင်တော့ဘူးဒီတိုင်းမှတ်ထားမယ်ဆိုရင်တော့ JPEG file နဲ့သိမ်းပြရမှာဖြစ်ပါတယ်ညီမတော့ JPEG file နဲ့သိမ်းပြပါမယ်သိမ်းပြီးပြီးတော့ save ကိုနှိပ်လိုက်ပါဒါဆိုရင်တော့ဒီပုံလေးကို quality မှာကြောက်အများနဲ့ဆက်နေဖြစ်နေရပါမယ်အဲဆိုရင်တော့ဒီဟာကို okay နှိပ်လိုက်ပါနှိပ်လိုက်ပြီးဆိုရတဲ့ဒီပုံလေးကိုဒါကြောက်စေတာပေါ့နောက်တစ်ခုကကြတော့ဒီ select ထဲမှာကြည့်ရဲ offall this layer is layer inverse ကိုပြပြပေးတော့မှဖြစ်ပါလေဒီတော့ file ကနေပြီးတော့ပုံလေးတစ်ပုံသွားယူပါမယ် file ကနေပြီးတော့ open keyboard ဆိုရင်တော့ control o နှိပ်ပြီးလို့ရပါတယ်ဒီမှာမိမိက desktop ကနေသွားယူမှာဖြစ်တဲ့အတွက် desktop ကိုနှိပ်လိုက်ပါနှိပ်ပြီးတော့မိမိယူမဲ့ပုံကိုကလေးလေးချပြီးတော့ open လေးကိုနှိပ်လိုက်ပါလိုက်ပြီးဆိုရင်တော့ဒီမှာပုံလေးတစ်ပုံရလာဖြစ်ပါတယ်ဒီပုံလေးကိုအရင်ဆုံး magic wand tool လေးကိုယူပါမယ် magic wand tool လေးယူပြီးတော့ဒီမြန်မာကလေးအရင်အဲ့လိုကလေးတစ်ချက်မချခင် control G နဲ့ layer ပွားထားပါမယ်မူလားပုံကိုမပြတ်အောင် control G နဲ့ layer ပွားတာပါ control G နဲ့ layer ပွားပါပြီးတော့ဒီနေရာလေးမှာကလေးတစ်ချက်ချလိုက်ပါချလိုက်ပြီဆိုရင်တော့ဒီမှာ selection ဝင်သွားပြီဖြစ်ပါတယ်
selection winning ဖြစ်ပါတယ်တကယ်လို့ဒီမှာအပြင်ကိုရောအထဲကိုရော selection winning ပါလေတကယ်လို့မိကအပြင် slot ကိုဖြတ်ရှင်နေဆိုရင်တော့ slot ကနေပြီးရော inverse control ကိုပြောပါဆိုရင်တော့ control shift အရင်နှိပ်ပြီးလို့ရပါတယ်လိုက်ပြီးဆိုတာနဲ့အပြင် slot ကပျောက်သွားမှာဖြစ်ပါတယ်တကယ်လို့ဒီ selection တွေကိုဖြတ်ရှင်နေဆိုရင်တော့ control dလက်ကနေပြီးတော့ဒီ select ကိုနှိပ်လို့ရတယ်လို့ keyboard ပေါ်ဆိုရင်တော့ control d နဲ့လည်း selection ဖြတ်ပြီးလို့ရပါတယ်ဒါဆိုရင်တော့ selection ပျောက်သွားပြီဖြစ်ပါတယ်ဒီ select မှာကြတော့ all select control a နဲ့လည်းအကုန်လုံးကို select ပြီးလို့ရတယ်လို့ select ကနေပြီးတော့ all select နဲ့လည်းပြီးလို့ရပါတယ်ဒါဆိုရင်တော့အကုန်လုံးကို selection ဝင်သွားပြီဖြစ်ပါတယ်ဒါဆိုရင်ဒီ selection ဝင်တဲ့ဟာလေးကိုနားလည်မယ်လို့ထင်ပါတယ်အားလုံးကျေးဇူးတင်ပါတယ်